Remembrance to Dhyajin. Jesu Roshin, Bamakajo Seyaro Piyaji. Dr. Nanda Mala Biwenta I Teyado Dugu Yudhizwa Kayusai Nayubati. Kwejan Sepia Sinjin Ti Teya Atidu Dula Kebati. Seyaro Piyaji I Kung Jesu Do Dugu Nyedan Amatriya Nima Chipati. E video pin Yudhizwa Puzo Kodoyu Jesu Sabati Shimpiya. Seyaro Piyaji e sound the ya dogu, Najaya the aka, the nale kebadi, jinke badi, the ya e netarago, Sisa decha, namaleta, the lake ya badi, a pandalele, Najaya di, Sachi ye mabi, a cockhout decha, pachi di, Didi tindole, the game at the man, jintai, the bo bauke badi. A thing a chin, the tate chabo, malue guba. We bat the na a chin ato mudo di. The ya eat neshine, jebian mudo jia. Nichi ah. I sight juba ni ya badi. Jinyada, kayen loni di. Nyan no me met swe, monsieur geba. The ya rena, sorry pato, not tat. The dadri, do la badi. A chinka. The dine, malign nine. Sayaro Piyaji di, the Yaho Yadwin, English Salomia Tebi, though known Hojado, Mubadi, Lonzoa, Nichai Labadi, a do you get badi, neighbor Yau Jang, Yanzi, the Sachau Bagu, Naja Yadole, Mamami Luedi, Unauka, the Boja, Sweating Nidi, the Yari, Mialado, the Lulu, Mati the Lulu Pin, your twee neighbadi. Shopwa nide a kangu. Tata chiji tabu. Sisi yi. Shin shin lin lin piao. A yenzo. A kande gap yisi rigu. Supo. Topi yade. A kan tan shin yi lo yade. Di ma yisi rigu. Tatu niya chata yabade. Shopwa nide yisi pongi gu jido. Shin yamaka. Sipi manza ya pipade. Loyame aloka anyaji ba. Windwe pi ne badi. Sashi yame, kemtong, eesisi pipiachin, lutwa yame lu. Seku, api yadi, tarita, lutwa yabame, a lo lo ne yendo, amyam hu yamaba. A gule, the yari, nyamyana, nyamyati do, nyamya chinyali, pipare, chin lu, kenny be me. Jinjin nesi, mapiao keba, a thin jin kep a ha qua chalum badi. The body yaga, bago sululale. Since I sinjin yadi. Kanda nyan yapuga, a biol with a lap, a jin kebadi. Go go go, amaya, tanga. The book ulu, show twee nese, a set, mami keba. Say peasy, mu mapiao, ne yadi. Change our lying, the lama badi. Go a logo, boomer, ato nia badi. Gounda, loyada, mo, nyamsi lama, look, yonji badi. The ya, the dine, ato dine, luejayin, a riyari, chicken jama ba. Maloe lo, amato lo, nyasa piyachinga. Kabamye dune, let their comboga, me mongo. Compel, nine shimpi, jutan, we met do ne de lo. Hopiado, mugedaba. Sound you go, lenna di kate a car. Sound then twalabare. A tanga. Sound ore ma, she need a maho babu. Sound you ma, lemma, she need a maho babu. A jang daisain loop, chipola raba. Sound you, sound o, lessure, jinya ayon do not like mashuya babu. A jin mapia out, the ya tanga bade. A ti de yari, de mat, dinye la bade. The madi, ya la bade. Nane a tan, tito. Chipore, jazze, but a madi yago, shubati. Jare lu, a tika shubati. Jara ma, ya ya bade. Me ya yin, a tambo ma, taya na bio boy a tambe. Jai de, gama gansu de, pata, widena, the nadui,
ဆွဲ ညှိ သွား ပါတယ် ဉာဏ် နဲ့ ချွန်း အုပ် ပြီး ကြား တိုင်း ဖြစ် တဲ့ ခန္ဓာ 5 ပါး ကို မမြဲ ဘူး ကြက်ထာ ရှုပစ် ရ ပါသည် အနိစ္စ မြင် တော့ တဏှာ မဝင် တော့ ပါ အခန္ဓာ အတိုက် ဓာတ် ဈာတိ ဓာတ် တို့ သည် လည်း ဖြစ် တိုင်း ပြတ် ပါသည် မမြဲ ပါ ပါကျုပ် ဆရာ တော် ဖျား ကြီး က ပြေစုံ လုံလောက် အောင် ဟော ပြော ခဲ့ ပါသည် ယုံနံ ဓမ္မ သင်္ခါယ တရား တို့ ကို ပိုင်း ခြား စိတ် ဖြာ ကွဲ ပြား စွာ သိနာ လည်း စေ ခဲ့ ပါသည် တိတိ အတိုင်း ဉာဏ် ဖြစ် အောင် စင်ကျင် ကျင့် ပွား ရ မှာ က ကုတ္တာ ဝင် ပါ ယုံနံ တို့ ဤ တစ္စကံ အတွင် ဉာဏ် ဆန် စွာ ပြတ် နေ တာ ကို ရှု မြင် ရ တော့ ခန္ဓာ ရ ခြင်း ကို ကြောက် ရွံ့ သွား ပါသည် တရဆက် ပြတ် နေ သေး နေ ရ သော ခန္ဓာ ကြီး သည် ဆင်းရဲ ခြင်း ဒုက္ခ သစ္စာ သာ ဖြစ် နေ ပါသည် ကြောက်စရာ ကောင်းလွန် သော ခန္ဓာ ကို ယင်း ပြီး တော့ ပဲ ဝိပဿနာ အားထုတ် လျင် ဒုက္ခ ချုပ် သော နိရောဓ နိဗ္ဗာန် အထိ မျက်မှောက် ပြု နိုင် အောင် တန်ဖိုး ကြီး မား လှ ပါသည် လိုချင် မှု လောဘ မရှိ လျင် ဒုက္ခ မလာ ပါ ဒုက္ခ ဖြစ် ရ ကြောင်း ပယ် ရ မည် သမုဒယ သစ္စာ သိ အောင် လဲ ဖျား ရှင် က ဟော ပြ တော် မူ ခဲ့ ပါသည် ရုပ် ကို မှီ၍ ဖြစ် သော နာမ် ဤ ခိုင်းနာ ကို ရုပ် က လိုက် လုပ် ရ သည် နာမ် ချုပ် လျင် ရုပ် ချုပ် သည် ရုပ် ချုပ် လျင် နာမ် လဲ ချုပ် ပါသည် ဒုက္ခ ချုပ် ရ လမ်း ဖြစ် သည် မက် အကျင့် ကျင့် ဖို့ လဲ မြတ်စွာ ဖျား ရှင် က ညွှန် ပြ ပေး ခဲ့ ပါသည် တိမ်မွေး နှစ် ဆိုင် သော တရား တော် တို့ ကို ကို ရ သလောက် အတိ အကျင့် ကလေး တွေ ဖြင့် လူအပ် သူ များ အတွက် ညဝေ ဒါန ပြု ဖို့ YouTube မှာ ဖော် ပြ ခဲ့ ပါသည် ကျမ်းမာ ရေး ကြောင့် ယန္နာ ယံ အခြေ အနေ မှာ အားခဲ ပြီး ဗီဒီယို တင် ရ ခြင်း ဖြစ် ပါသည် အနန္တော အနန္တ 5 ပါး ကို ယိုသေး စွာ စိက္ကပ် ပူ ဇော် ကတော့ ပါသည် ကို တိုင်း ကျင့်ကြံ အားထုတ် မှု တို့ ဖြင့် လည်း ကျေးဇူး ဆက် ပါသည် သစ္စာ 4 ပါး အမှန် တရား သိ အောင် မက္ကင် 10 ပါး အကျင့် ကို ကျင့် ကြ ရ ပါသည် ကံ တွေ ဝတ် တွေ ဘဝ တွေ လွတ် တဲ့ အထိ က ဝိပဿနာ တရား တော် ကို အားထုတ် မှ ရ ပါသည် အားထုတ် သူ တိုင်း နီး စနစ် မှန် လျင် တရား ရ ပါသည် ကိုယ်ကိုယ်ကို အမြဲ တမ်း စမ်းစစ် နေ ရ ပါသည် ကို တိုင်း က တော့ စစ် တိုင်း စာမေး ပွဲ မ အောင် ခဲ့ ပါ အမြဲ တမ်း ပြင်ပြင်း ရင် ပြင်း နေ ရ မှာ တေ တဲ့ အထိ ဖြစ် ပါသည် တတိ ကမ္မ ပြု ပြင် ကြိုးစား နေ ရ တွေ ကို ကျေနပ် လာ ပါတယ် စိတ် အကျင့် ကို အသား ကျ လာ ပါတယ် ဖြစ်စည်း မှု တင်းကျပ် မှု တွေ ညာ လာ ပါသည် ထို စိတ် တွေ ကို သိ ပြီး ဖြစ် ပျက် ရှု ပွား နေ ရ ပါသည် စိတ် ကို ထင် နိုင် ကျဲ လွတ် ထား လျင် ပူ လောင် မှု တော့ က ညာ ပြီး ငြိမ် ရေး မည် မဟုတ် ပါ အကုသို့ စိတ် တွေ ဖြင့် နေ ရ သည် ကိုယ်ကိုယ်ကို မီးလောင် တိုက် တွင် ငရဲ ကို စင်း ဖို့ ကို တိုင် မဲ လုပ် နေ တာ ဖြစ် ပါသည် တရား ကျင် တာ က ငြိမ် အေး ခြင်း လို့ ပါ တရား အကျင့် ရှိ လာ လျင် တမင် တက် တက် သိခံ ရ တာ မဟုတ် တော့ သိခံ ခြင်း ကို နေ သား ကြ မှ ငြိမ် အေး ခြင်း တွေ ရှိ ရ ပါသည် ခွင့်လွှတ် ရ သည် သိခံ ရ သည် မေတ္တာ ထား ရ သည် မလွယ် ၍ ကျင့် နေ ရ ပါသည် တခြားသူက ကိုယ်ကို မကောင်းတာ တွေ ပေးတာ ကို ကိုယ်က မယူ လျင် သူ့ မကောင်း မှု ကို သူ ပဲ ပြန် ရ သွား ပါသည် မကောင်း မှု window ဝင်ပို ကြီး ကို သူ့ ဖာသာ ထမ်း ထား ရ မှာ ဖြစ် ပါသည် မခံစား ပဲ မေတ္တာ ပွား နိုင် မှာ ပော့ သွား ပါသည် အေး မြ စေ ပါသည် ကိုယ်ကိုယ်ကို အမြဲ သတိ ပေး နေ ရ သည် ဆုံးမ နေ ရ သည် စာမေး ပွဲ စစ်ကြည့် နေ ရ သည် ကိုယ်က တော့ ရှုံး နေ စေ ပါ ကြိုးစား နေ စေ ပါ မခံစား တဲ့ တရား ဘတော့ စိုက် ပါ မလဲ တရား အသိ ရ ဖို့ ဘလောက် ကြား နေ ဦး မှာ လဲ တရား ကိစ္စ ကို ကို မသိ ပါ ကောင်း မှု တွေ ကို ပဲ လုပ် နေ ရ ပါသည် ဒီ ဘဝ မကြုံ လျင် နောက် ဘဝ မှာ ဒီ ထက် ပို၍ တရား အားထုတ် နိုင် ပြီး သာဝရ အေး ချမ်း ခြင်း အစစ် အမှန် သစ္စာ စိုက် ကြ ဖို့ တရား ထိုင် ကြ ရ အောင် ပါ နိဗ္ဗာန် ခရီး နှီး သွား ရ အောင်